ရှမ်းပြည်နယ်မြောက်ပိုင်းမှာ TNLA ကသိမ်းပိုက်ရရှိထားတဲ့မြို့ခုနှစ်မြို့မှာ2025ခုနှစ်အတွင်းလူမှုဆန္ဒအခြေခံတဲ့လူမှုအုပ်ချုပ်မှုအစိုးရပေါ်ပေါက်လာဖို့ကြိုးပမ်းဆောင်ရွက်သွားမှာဖြစ်တယ်လို့ TNLA ကတရားဝင်သတင်းထုတ်ပြန်ကြေညာလိုက်ပါတယ်။တောင်တမတော်စစ်ဌာနချုပ်မှကျင်းပခဲ့တဲ့ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNLA ရဲ့နှစ်ပတ်လည်အစည်းအဝေးကိုဖေဖော်ဝါရီ18ရက်မှ22ရက်အထိကျင်းပခဲ့ရာအစည်းအဝေးအပြီးကြေညာချက်မှာအခုလိုဖော်ပြထားတာဖြစ်ပါတယ်။လူမှုအုပ်ချုပ်တဲ့အစိုးရကိုဘလို့ပုံစံဆောင်ရွက်သွားမယ်ဆိုတာကိုတော့တိတိကျကျပြောဆိုထားတာမရှိပါဘူး။ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦးက2029စစ်စင်ရေးမှာထိမ့်သိမ်းရရှိခဲ့တဲ့မြို့ခုနှစ်မြို့အပါအဝင် TNLA အခြေစိုက်ထားတဲ့နယ်မြေဒေသများကိုလုံခြုံရေး၊တရားဥပဒေစိုးမိုးရေး၊ပညာရေး၊ကျန်းမာရေးနဲ့လူမှုဘဝဖွံ့ဖြိုးရေးကိစ္စရပ်များကိုပုံမိုတိုးတက်ကောင်းမွန်လာစေရန်ဥဆောင်စီမံအုပ်ချုပ်သွားမှာဖြစ်ပြီး2025နှစ်သစ်မှာလူမှုဆန္ဒအခြေခံတဲ့လူမှုအုပ်ချုပ်မှုအစိုးရပေါ်ပေါက်လာရန်ကြိုးပမ်းဆောင်ရွက်မယ်လို့ထုတ်ပြန်ခဲ့တာဖြစ်ပါတယ်။လက်ရှိမှာမြန်မာပြည်သူလူမှုတရက်လုံးဆရာနာရှင်လက်အောက်မှရုန်းကန်လွတ်မြောက်ပြီးငြိမ်းချမ်းစွာအတူရှင်တွဲနေထိုင်မဲ့ Federal Democracy နိုင်ငံတော်ကိုအားလုံးစုပေါင်းတည်ဆောက်ဖို့အချိန်အခါကောင်းဖြစ်တယ်လို့TNLA ကဆိုထားပါတယ်တောင်ဒေသအတွင်းတခြားလူမျိုးအဖွဲ့အစည်းတွေကအတင်းအဓမ္မစစ်သားစုဆောင်တာအခွန်ကောက်တာနဲ့အုပ်ချုပ်ရေးလုပ်ငန်းတွေမှာဝင်ရောက်ဆွတ်ဖက်တာတွေမလုပ်နိုင်အောင်ဒေသတွင်းကလူမျိုးစုံနဲ့လက်တွဲကာကွယ်သွားမယ်လို့လည်းဆိုပါတယ်နှစ်ပတ်လည်အစည်းအဝေးတွင်စစ်အာဏာရှင်စနစ်ဆုံးမှလွတ်မြောက်ရန်ကြိုးပမ်းနေတဲ့လက်ရှိမြန်မာနိုင်ငံရဲ့အခြေအနေများကိုတုံ့သက်ခြင်းမြောက်ပိုင်းမဟာမိတ်သုံးဖွဲ့စတင်ဖော်ဆောင်ခဲ့တဲ့2029စစ်စင်ရေးကိုတုံ့သက်ခြင်းအဖွဲ့အစည်းရဲ့တနစ်တာလုပ်ငန်းများတုံ့သက်ခြင်းနဲ့အဖွဲ့ရဲ့လုပ်ငန်းဌာနများအားအပြည့်ပြင်ဆင်ခြင်းများလှုပ်ဆောင်ခဲ့တယ်လို့အတိအပြထုတ်ပြန်ထားပါတယ် TNLA ဟာ2029စစ်စင်ရေးအတွင်းစစ်ကောင်စီတပ်စခန်း80ကျော်နဲ့နန့်ဆန်းနန့်ခမ်းမန်တုံကွခိုင်းမိုင်းလုံးမိုင်းငေါမြို့များကိုသိမ်းပိုက်ထားပြီးယခုနှစ်ဇန်နဝါရီ17ရက်မှာတရုတ်နိုင်ငံရဲ့ဂျာဝင်စစ်ဆက်ပေးမှုကြောင့်စစ်ကောင်စီနဲ့အပြစ်ရက်ခဲ့တာဖြစ်ပါတယ်။မြောက်ပိုင်းမဟာမိတ်သုံးဖွဲ့မှအခြေအနေဖိအားပေါင်းစုံကြောင့်အပြစ်ရက်ဆဲခဲ့တော့လေဒေသတွင်းပြည်သူလူထုများမှစစ်ပွဲရဲ့နောက်ဆက်တွဲစိုးကြိုများကိုဇက်တိုက်ခံစားနေရကြောင်းတိုက်ပွဲများမှလည်းမြန်မာနိုင်ငံအနှံ့အပြားမှဖြစ်ပွားလျက်ရှိကြောင်း TNLA ကထုတ်ပြန်ထားပါတယ်။ TNLA လှုပ်ရှားရာနယ်မြေဒေသတွေမှာကချင်လွတ်လပ်ရေးတပ်မတော် KIA ရှမ်းပြည်တိုးတက်ရေးပါတီSSPP, SSA တပ်များအပြင်ညီနောင်မဟာမိတ်သုံးဖွဲ့မှပါဝင်တဲ့ကိုကန့်တပ်မတော် MNDAA လည်းလှုပ်ရှားမှုရှိနေတာဖြစ်ပါတယ်